ရုရှားနဲ့တရုတ်ပြီးရင်စစ်ကောင်စီကိုလက်နက်ပစ္စည်းတင်ပို့မှုတတိယအများဆုံးဖြစ်တဲ့အိန္ဒိယနိုင်ငံဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုစစ်ဘက်ဆိုင်ရာတင်နန်းပေးတာတွေလည်းရှိနေတာကြောင့်ဝေဖန်ခံနေရပေမဲ့နှစ်နိုင်ငံစစ်တပ်ချင်းပူးပေါင်းဆောင်ရွက်ရေးကိစ္စကိုဆွေးနွေးနေသေးပဲလို့လေလာသူတွေကထောက်ပြကြပါတယ်။ဒီလိုစစ်ကောင်စီနဲ့အိန္ဒိယထိပ်ပိုင်းခေါင်းဆောင်တွေဆက်ဆံရေးနီးကပ်လာတာဟာတရုတ်နိုင်ငံကြောင့်ဖြစ်တယ်လို့အိန္ဒိယခြေဆိုင်မြမအရေးလေလာသူတို့ကသုံးသပ်ပါတယ်။ပြောမယ်ဆိုရင်ကျွန်တော်တို့အိန္ဒိယမြန်မာဆက်ဆံရေးဆိုတာတဲ့အိန္ဒိယမြန်မာပြည်လို့ရှင်မြန်မာတရုတ်ပြည်အိန္ဒိယတရုတ်ဆက်ဆံရေးလို့ပြောရင်ပိုပြောမှန်ပါလိမ့်မယ်လို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ဒီအိန္ဒိယကျတော့တရုတ်နဲ့အဆအဆရရှင်ပြန်နေရတဲ့အနေအထားမှာရှိတယ်။ဆိုတဲ့အခါကျတော့သူကအိန္ဒိယကဒီစစ်ကောင်စီထောက်ပံ့ခြင်းအပြင်တရုတ်ရဲ့အိန္ဒိယပေါ်မှာပြေရောက်နိုင်တဲ့တရုတ်ရဲ့ရန်ကိုသူကသူကာကွယ်နေတဲ့အနေအထားမှာရှိတယ်ပေါ့နော်။စစ်ကောင်စီသတင်းထုတ်ပြန်ချက်အရမေလ15ရက်နေ့မှာအိန္ဒိယလေတပ်အကြီးအကဲနဲ့စစ်ကောင်စီလေတပ်ခေါင်းဆောင်ဗိုလ်ချုပ်ကြီးထွန်းအောင်တို့နေပြည်တော်မှာတွေ့ဆုံပြီးနှစ်နိုင်ငံလေတပ်ဆက်ဆံရေးတိုးမြင့်ပြီးအပြန်လှန်ပူးပေါင်းဆောင်ရွက်ဖို့နဲ့တင်နန်းသားဆီလွတ်ဖို့ဆွေးနွေးခဲ့ကြပါတယ်။ဒါ့အပြင်မေ21ရက်နေ့ကလည်းမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ်ကြီးဦးဆောင်တဲ့အဖွဲ့ဟာစစ်ကောင်စီရဲ့အမျိုးသားလုံခြုံရေးဆိုင်ရာပုဂ္ဂိုလ်ဗိုလ်ချုပ်ကြီးမိုးအောင်နဲ့နှစ်နိုင်ငံချစ်ကြည်ရင်းနှီးရင်းနဲ့ပူးပေါင်းဆောင်ရွက်ရေးကိစ္စတွေဆွေးနွေးခဲ့ကြပါတယ်။အိန္ဒိယနိုင်ငံကမြန်မာစစ်ကောင်စီကိုစစ်ဘက်ဆိုင်ရာလေ့ကျင့်သင်တန်းတွေနဲ့စစ်ရေးပံ့ပိုးမှုအားလုံးရပ်ဆိုင်းဖို့ Justice for Myanmar ကမေလ16ရက်နေ့မှာကြေညာချက်ထုတ်ပြန်ပြီးတော့တောင်းဆိုထားပါတယ်။လုံခြုံရေးအရာအမိမဖော်လိုတဲ့စစ်တပ်အရာရှိဟောင်းတဦးကတော့စစ်ကောင်စီကတရုတ်အပေါ်မှီခိုနေရတဲ့အခြေအနေကိုထိန်းညှိလိုတာကြောင့်အိန္ဒိယနဲ့ပိုပြီးနီးကပ်တဲ့ဆက်ဆံရေးရှိလာတာလို့သုံးသပ်ပါတယ်။အိန္ဒိယကရုရှားရဲ့သူကအဲ့လားမဟာရီနဲ့ဖြစ်တယ်နော်။လက်ရှိမှာမြန်မာနိုင်ငံကလည်းဒါကစားတဲ့သဘောပါလားပေါ့နော်။တရုတ်တစ်ခုတည်းကိုပဲမိခိုမနေတော့ဘူးဆိုတဲ့နေရာမျိုးဖောက်တဲ့တရုတ်ကြောင့်မလို့အိန္ဒိယနဲ့ဆက်ဆံရေးဟာအဆင်ပြေလာတယ်။ဒီလိုဆက်ဆံလာတာပေါင်းတင်းလာတာဟာသူရောကိုယ်ရောညာပြောအကျိုးရှိတယ်။တရုတ်ကလည်းတစ်ခါကပြန်ပြီးတော့ balance ဆဲပါရောက်တယ်လို့ကျွန်တော်အဲ့လိုမြင်ပါတယ်။နိုင်ငံရေးလေလာသုံးသက်သူဦးတန်းစိုးနိုင်ကတော့အိန္ဒိယနဲ့စစ်ကောင်စီဟာနှစ်ဖက်ကိုဂျိုးစီးပွားအတွက်ပို့ပြီးနီးကပ်လာကြတာဖြစ်တယ်လို့ပြောပါတယ်။အိန္ဒိယကမှပြည်မှာဖြစ်နေတဲ့ပြဿနာတွေကိုမျက်ကွယ်ပြုပြီးတော့သူ့ရဲ့အကျိုးရှိဘဝတွေကိုစစ်ကောင်စီနဲ့ပဲဆက်ဆက်လုပ်ကိုင်နေတာပါခုပိုပြီးများလာတဲ့ဆိုတဲ့အဓိပ္ပာယ်ကတော့ဒီတရုတ်ပေါ်မှာတစ်ဖက်ကမျိုးဘဝနဲ့အနေထားကနေပြီးတော့အိန္ဒိယဘက်ကထပ်မံပြီးတော့ပူပေါင်းဆောင်ရည်မှာထိန်းသိမ်းတဲ့အနေထားနဲ့လုပ်ကိုင်လို့မြင်ပါတယ်မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်တွမ်အန်ဒရူးစ်ရဲ့2023ခုနှစ်မေလ18ရက်နေ့ကထုတ်ပြန်တဲ့သင်မင်းတမန်လက်နက်ကုန်သွယ်ရေးဆိုတဲ့အစီရင်ခံစာမှာအိန္ဒိယဟာစစ်ကောင်စီကိုအာဏာသိမ်းချိန်ကစလို့အမေရိကန်ဒေါ်လာ50တသန်းဘိုးရှိတဲ့စစ်လက်နက်ပစ္စည်းတွေပေးပို့ခဲ့တယ်လို့ဖော်ပြထားပါတယ်ရှင်။